လာမယ်လာမယ်ဗျာနော်ပတ်တန့်ပွဲဒီပွဲပြီးရင်ရှိမယ်ဗျာငကြဲပြန်လာပါပြီနော်ငကြဲပွဲတွေမျောနေရတယ်တွေနော်ဝမ်လဘဟုတ်တယ်တွဲဆိုင်ရဲ့ဒီတွဲဆိုင်ကြီးပဲကြည့်နေတော့ပြေးရည်တော့တခါကျတွဲဆိုင်မဟုတ်တဲ့ဟာလေးခြောက်ရော်လေးဘယ်ကျတမျိုးကြည့်လို့ကောင်းရတာတမျိုးပါဘူးနော်အဲ့ဒါငကြဲလာပြီဗျာနော်နောက်ပိုင်းငကြဲပွဲတွေကြည့်ရမှာပါငကြဲရန်ကုန်တက်လာပါဗျာနော်လက်ဝမ်းပါวันออบาผิดตัวไปเนาะซาเบ้เนี่ยต้องมาอยู่ไว้ชื่อล่ะเนี่ยนายซาเบ้บ่าวมาดูวันออบาก่อนละวันหัวได้อ่ะซาเบ้เฉยมาวันออบาเปียเนาะไอ้ตัวกูจะไปเปลี่ยนซะไปมั้ยโหยะล่ะอย่าเลยวันออซาเบ้เฉยมาวันออบาเว้ยคงต้องกองจงบ่าကဲမေးပါလေကိုမေးပါဘူးနေကြီးလေးနဲ့ကဲမေးကိုမေးမစောင်းကားတဲ့ကိုမေးမစောင်းကားနဲ့ဒါဒီကောနေသိန်းတော့လောက်လာတယ်စားချိန်မောင်နိုင်ပါလို့ကိုမေးပါဝင်ဝါတင်သုံးပေးတယ်ဗောဟုတ်ပါရဲ့ဝါအော်ပါပဲရဘူးလို့ပြောတယ်အောင်းလို့ဦးနေကကြောက်တာဗောတော်လေးနေရဒီပါပြရမယ်ဦးချက်မင်းတူဝမ်မတူဝမ်မခလေးလေးနှမတ်ငကြဲတော့တက်မတ်ပါဗျာနော်ဒါပဲကြိုးရရပါလေ။ဘာကြီးလဲ။ဘာကြီးရ။မနေ့ကကောင်းပါလေးနဲ့တွေ့တာ။ကျော။လေတရားဘယ်လောက်လဲ။လေတရား5000 5000 5000တရား။ကျော်5000 5000။ဟုတ်ပါရဲ့ကျွန်တော်ဝဏ။ 3-1 ဖြစ်သွားပြီပဲနော်။ 3-1 မှာမဟုတ်ပါဘူးကောင်းဆက်ရေး။သူကသူပွဲကစားဖို့အတွက်ရန်ကုန်တက်လာတာပါ။ကြားတယ်ဗျ။4-1မှာ4-1ဖြစ်သွားပြီနော်။ကရီးယား5000ကတော့ဘလောက်ပတ်သွားလိုက်ပြီ။1-4 service chain มาเมนตาให้ซ้ําไปว่ะครับ1-4ป่ะถูกป่ะเนี่ยดาวแล้วก็มาเปลี่ยนโซนนี่แหละเจเนี่ยกูเมนตาให้ป่ะครับ4-1 service chain มา4-1มาเว้ย1-4 อ่ะเมนตาให้ซ้ําไปป่ะครับ1-4ဘာလဲကောင်းပြီမင်းတို့လည်းကောင်းပြီ။စားပဲချိန်မှာ4-1မှာ4-1ပွဲတွေကောင်းနေတယ်ဗျ။ဟောကံရ။စားပဲချိန်မှာ1-4ပါဗျာနော်။ဟုတ်ပါတယ်ကွန်ပျူတာပေါ်ပါဗျာ1-4ဟုတ်တယ်ငကြဲဝိတ်နည်းကြပါရဲ့နော်ငကြဲချုပ်တယ်ဗျခြေခွင်ချုပ်တယ်2-4 ဖြစ်သွားပြီเนาะငကြဲစားပဲတလုံးပေါက်သွားပြီဗျာပေါက်သွားပြီဗျာကျွန်တော်ပဲ3နှစ်ပဲပြီသိနေတယ်ဟုတ်လားကျွန်တော်ပဲ3နှစ်ပဲပြီကျွန်တော်မုန်းတယ်ဟောပွားတယ်ကျွန်တော်လည်းဟာခုပြတော့ကျွန်တော်ပဲ4-2 ဟောခွဲတော့ခွဲတော့ခွဲတော့ဟုတ်တယ်ဗျငကြဲတော်တော်ဝိတ်ချတာပါလေဟုတ်တယ်ကိုကြည့်ကြရလေနော်ဒါပြောမရပါဘူး2-4ပါကျန်နေလက်2-4ပါဗျာ2-4ပါတော့ယူလိုက်ကြောက်ပြောင်းတာ3-4 ဒီတိုင်းတော့မှာဟုတ်ပါအောင်ငါတော့မယူးနော်ဗာမဲပါလေဟာအားရမင်းတောင်းနဲ့ချက်ကငါတော့မယူးဘူးဟုတ်ကြောင်းမဖြစ်တော့ဘူးငါတော့အများကြီးဒီကျောင်းကမှာဘာမှပြန်လာငါလူးရမှာဟောလေးနဲ့ဆိုရင်လေးနဲ့နိုင်ပြရမယ်ဒီကျောင်းကဘောဒီအရန်ပေါ်တယ်ဗျာဒီတော့တယ်ချက်တယ်ဒီကူစဲတဲ့လူကကျွန်တော်တော့ကြောက်ချပြီကျွန်တော်ဆုံးမယ်ဘုရားဟုတ်တယ်လားအဲ့ရဲ့ရောက်မင်းကငါတဘောက်ကျော်ဇာကြီးနဲ့ကိုနာချပြီမလားတဘောက်ကျော်တဘောက်ကျော်သူတို့တဘောက်ကျော်ပဲလေကိုနာဘောက်2 3ဘယ်လောက်ရှိလဲအချင်းငယ်တော့မဆော့ရဘူးနှစ်ဘောက်ကျော်ဗျဟမ်2 ဘောက်ကျော်ငါတဘောက်ကျော်တယ်ဟုတ်တယ်တင်းတင်းတင်းလေဟုတ်ပြီစားပြဲစားပြဲဘောသူစားပြဲဘာအကုန်းနေရော3 7ပါ3 7ပါတို့တို့ကိုနာထူထူ7 3ပါတင်းတယ်လေမစင်းသားပါစင်းသားပါတာပြီတာပြီမလုံးပါဘူးဗျာကျွန်တော်ကြီးတာပြီဟုတ်ကဲ့ကျွန်တော်ပါလေဖြစ်သေးပါဦးဘုလိုလေဘုလိုလေပါရစီပါရကုစားဖက်တူချောဟောတချို့ဟောကျွန်တော်ကောနော်တိုင်းဟုတ်ကဲ့ပါဗျာသိပြီဂျိုင်းတော့ဟောဟောချာကြည့်ချာပါချာပါဘူးဒီတော့ကျွန်တော်တိတ်မတအောင်တော့ဒီကဒီကဒီနေချက်ပြမရဘူးဟုတ်ပါဘူးသူရဲတော့လေချက်ပြမရဘူး
ပြေးကြောင်ပြေးအာကျမ်းပြေးပွဲစီစီသူပဲလေကျွန်တော်ဘာပြောလဲကျွန်တော်ဝင်ဆိုကျွန်တော်ဝင်ပါပဲလေအဲ့ဘွဲအများကြီးတော့ပြူတော့ကြာကြီးမဆော့ရဲဘူးကျွန်တော်ကလည်းနားလည်းပဲ7ဘောတယောက်55အဲ့ကိုချက်ပဲကျွန်တော်တောင်းဝင်ကျွန်တော်ပြီးပြီကိုတနေ့ကကိုစိုးပြင်းနေကိုတကြိုးတော့ရောချတာတည်းဒီသူကဘာမှမကြိုက်ရဲ့ကတော်ရုံမိတယ်ချမ်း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 လက်ရိုက်ပြီးတော့လက်ရိုက်ပြီးတော့ချမ်းပါဗျာ20နှစ်လောက်ပဲပေါ့လက်ရိုက်ချပြီရတော့ငုံနေရ73ပါကိုကိုကိုသူအရက်ခုနနဲ့ကြာကြီးရဲ့ဒီတော့လူတွေတော့ကြာဘယ်လုံးမလဲမသိဘူးဟုတ်လေအေး3ဖြစ်တယ်ဟေး3ပါကြာကြီးရဲ့ဒီလိုသူကတော့မပါဘူးနော်အားပါလို့ပါဒီရအဲ့မူတဲ့ဒီလိုက်ကက်ဒီလိုက်ကက်တော့ကျူးဆက်ရမယ်เนาะတောက်တွေကျိုးနေတာရှိပါတယ်ဒီတန်တကူနေအပြင်ဟုတ်တယ်လက်ရှိမှာတော့ခုနကပြေဘလူလာချမှာနှစ်နှစ်ရတော့ပတန်လို့อ่ะတို့ကြိုက်တဲ့အတွဲပေါ့เนาะကျွန်တော်တရားမသိဘူးတို့ကြိုက်တဲ့အတွဲကိုပြောတာအဲ့3ပါစာပဲချိန်မှာ38ပါဗျာနော်38ပါ38ပါလမ်းစော်ပြီးမှပြီးမှပြန်ခွာမှာဆိုတော့ခုနကမှလက်ရိုက်လိုက်ပြီဟိုဒီနေ့မချဘူးဒီနေ့နောက်နေ့မှချမှာဒီနေ့မချဘူးလက်ပါတစ်ခါရိုက်တယ်ချပြီဒီနေ့မချဘူးလို့ဟမ်ဒီနေ့မချဘူးလို့ဒီနေ့မချဘူးဒီနေ့မချဘူးမနက်ပြန်ချမှာလေဘွားတည်းမင်းချပြီမဲ့မင်းချပြီမဲ့မင်းချမှာသူတို့ပွဲမင်းချပြီမဲ့ဟုတ်ပါတော့မင်းချပြီမဲ့လေမင်းချပြီမဲ့လို့ငါတို့ပွဲရှိရလေတင်ရလုံးမရဘူးချိုင်ဒီပွဲပြီးငါတို့ချောက်ကိုချမယ်လောက်လားမင်းရဂျိုင်းမင်းရတိုင်းကိုမအဲ့ရတယ်နော်ဂျိုင်းမင်းရဒီပွဲပြီးပါဒီရတယ်ဟုတ်ပြီဦးနေနာလေးလာတော့ကြောကံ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 လက်3ပါ။ဟုတ်ပါတယ်။ဒီအဲ့လိုပါတယ်။ဆက်လည်းမလို့ကြောက်ရအောင်မင်းမျိုးလို့ပါနဲ့။ဟာငါတည်းလည်းလောက်ပါလေမင်းဘာမှမလောက်တော့လူ11 3ပါ။ဒါမှသူတို့ကတော့ငါမင်းကတော့တော့ဝဲနေတယ်။ဒါတဲ့ဘွေ။အဲ့ဘွေ။ကိုရင်းကတော့တော်တော်လေးလား။ဟုတ်တယ်။ခုနကတော်တဲ့ဘွေကို။ဟင်းတော်တဲ့ဘွေမချသေးဘူး။ဘွေတော့ဘယ်လိုလဲ။ 3 11 ပါ။အဲ့ဂျိုင်းလည်းမလား6ပဲဝဲချမလား။ဂျိုင်းတော့တင်တော့ကျွန်တော်ရဲ့ပတံရောက်ချပေးမယ်ထုတ်ပြီကွာ6ပြီကွာဂျိုင်းရောက်ကျွန်တော်ကျောင်းငါးနဲ့တော်တယ်လို့ကျိုင်းတဲ့လူနဲ့ယူခလေးနဲ့ယူပေးတာမနှက်ပြန်ပဲတဲဝဲချပေးမယ်17သိန်းနဲ့ချပေးမယ်ဂျိုင်းရောက်ဘုရားလည်းမပြောနဲ့ဟမ်ငါရဲ့ပတံရောက်ချပေးမယ်6ပြီကွာဟာဝဲပြန်ပြစ်ပါဦးဘာလို့မောင်းမိလဲမပြောပြန်ပြောနေတယ်သူနဲ့ဂျိုင်းရောက်ကျွန်တော်အများကြီးနေတယ်နော်ဟုတ်တယ်ဘယ်တော့မှစိတ်ဝင်တာဘုရားတော်ရဲ့စိတ်တော်ကိုအားကြိုးပဲသူပြီးပြီဆိုတော့ဘယ်တော့ပြရမလဲ3 3ဝင်ငါဓာတ်ပတ်ပဲကြောက်ရမှာ3000ဝင်တော့ဟုတ်ပါဘူးဟဲ့သူ3000ဝင်ပါရှိမှာတဲဝဲချပေးမယ်ဟုတ်တယ်နော်ဆက်တဲ့ငါကူချပြီကိုရီးယားကူကနေတော့ကူစားမဲ့သူတို့ဟဲ့ကိုကြည့်ရတဲ့တော့ရေးချပြီရောဒီမှာ3000 3000ကဘယ်ဥပ္ပံနဲ့တင်းတောင်းလဲနော်အဲ့မှာ3000ငါးငါးကြီးပြည့်သွားပြီနော်ဟဲ့ကျွန်တော်လည်းလာတောင်းဝဲအောင်မှာရှင်းသမားပြီးမှာမဟုတ်လေဘောင်းနဲ့တိုင်းတောင်းတောင်းလို့ငါတော့အကျိုးမရှိရင်ပဲလဲပေးမယ်ဈာရစိတ်ဆိုးတာလားတပေါင်းကျော်ချလိုက်မယ်စစ်စိုင်းချလိုက်မယ်ဟုတ်15သိန်းတက်ဟိုတူအဒီမှာ9ပဲပြင်ရထပ်ခိုင်းတာဗော9သိန်းလောက်တော့ဘာဖြစ်မှာဘယ်လိုကောင်းလဲလို့မသိဘူးဟုတ်ပြန်ဘယ်ပြက်လာပြန်လာတခါပြောဟမ်ဒီပွဲရောက်ချမယ်အဲ့တော့ဒီပွဲရတော့မဟုတ်ဘူးအခုတော်တင်နဲ့လက်ပဲနှစ်ပွဲမို့လားနှစ်ပွဲသာဆင်ရထက်ခဲ့မယ်ဘယ်လဲတော်တင်နဲ့
တော်တင်နေတယ်ဘွယ်တော်တင်နေဒီမှာနှစ်ဘွယ်လေးခုနဲ့အတန်လေးကအကျော်တဘွယ်ခုနကဘလို့ဆက်တာလဲနောက်တဘွယ်ကအေးအကျော်နဲ့တဘွယ်နှစ်ဘွယ်နှစ်သိန်းထက်ကတည်းကတဘွယ်33ပဲချမယ်တော်တင်နေဈိုင်းတစ်ပေါက်ကျော်မယ်နော်ဟုတ်တယ်နေနေတစ်ပေါက်ကျော်လေးတော်နှစ်ယောက်ကျော်ပါလေတစ်ပေါက်ကျော်လို့ပြောတာလေးအာတစ်ပေါက်ကျော်မနှစ်ပေါက်ကျော်ဈိုင်းတစ်ခါနောက်တော့မဟုတ်ဘူးပြန်စင်းစားချက်နေသွားလို့ဖြစ်ပါ့မယ်နှစ်သိန်းတစ်ပေါက်နော်ဟုတ်ဟုတ်ပြောအာဆက်မှာဈိုင်းကြီးကျွန်တော်ပြောမယ်ကိုရီးယားကျော်နဲ့ကျွန်တော်ကျော်ကျွန်တော်လေးတိုက်တဲ့ချိန်ပြောကျွန်တော်ခတ်ပေးမယ်မရှိတော့မရှိရပါဘူးလေငါနှစ်ယောက်နင်းနေတော့ကိုရဲ့နော်ကျွန်တော်တော်စေမဟုတ်လေဈိုင်းနဲ့တပေါက်ကျော်တပေါက်ကျော်ဟုတ်ပြန်ဟုတ်နှစ်ယောက်ငါတိုက်ရတာတပေါက်ကျော်လေးကျိုးရက်လျောက်ဆက်တယ်ဘောမှာကားပိတ်နေလို့ဘာလဲအဖိုးနေနေဘာမကတ်တာလဲ။အဲ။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 ဘာမကတ်တာလဲ။ကြပါလေကြပါလေဗျာနော်ကလေးစားတဲ့ live 3ပါ12 3ပါ12 3ဖြစ်သွားပြီဗျာဘယ်မှာကိုတော့လောလောရောဟုတ်တယ်ဟုတ်တယ်ရှိရနော်ဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်တွေ့ရအောင်လေတွေ့ရအောင်စားတဲ့ချိန်မှာ3တွေ့ပါဗျာ3တွေ့ပါဗျာတွေ့ပြန်ရအောင်ဟုတ်ပြီဗျာဟုတ်ပြီဗျာကိုလေးပါကိုလေးကြောင်ပြီးတော့ဘယ်ဘူးနဲ့နေမှာလေကြီးပြန်ကိုလေးတွေဝိုင်းပြောလို့ဆုံးတာဘယ်ဘူးနဲ့လဲဒုတိယဝဲချပြီမလားဒုတိယဝဲချပါဘယ်မှာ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 ဒီတော့ပြောခုနမိုင်းကတော့ဒီရောက်ကတော့ချမ်းပါ 0.3 ပါ 0.3 ပါ 0.3 ပါနော်နည်းနည်း 0.3 ပါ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 မင်းက2000ပြမဆုံးပွိုင်မှာဘိုးပွိုင်မှာမင်းကလည်းပဲဘာလဲဒီဘောပြီးပြတော့ဘောဖြစ်လာဖြစ်တော့ဖြစ်တယ်ဖြစ်တယ်ဖြစ်တယ်တဲ့ဝေးပါလေ0.4 ဝါ 0.4 ဝါနေတဲ့ဘောကနပ်ကျောင်းမဖြစ်လာရဘူးတဲ့လို့ကျွန်တော်တို့ကဒီပြီးဆုံးတော့ပါပြီနော်ပတန်တို့ဘွဲလာမယ်ဗျနော်ပြန်လာလို့ဘွဲကျွန်တော်တို့အနိုင်ရရှိပါတယ်ပတန်တို့ပတန်တို့ဘွဲပြန်လာမယ်ဗျနော်မချေဘွဲ